Hello everyone, Text on Channel ကဖော်ပြဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ website တစ်ခုမှာ navigation ရဲ့အရေးကြီးပုံနဲ့ navigation နဲ့ပတ်သက်ပြီးတော့တည်တဲ့အချက်5ချက်အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ် user တွေက site တစ်ခုဒါမှမဟုတ် web page တစ်ခုကိုရှာဖွေလိုက်တဲ့အခါမျိုးကြလို့ရှိရင် navigation ကိုအသုံးပြုကြပါတယ်navigation ကို site တစ်ခုလုံးကိုကြည့်ဖို့ပဲဖြစ်ဖြစ်ဒါမှမဟုတ် user တွေကသူတို့ဘယ်နေရာမှာရောက်နေလဲဆိုတာကိုသိအောင် navigation ကိုအသုံးပြုကြပါတယ် navigation နဲ့ပတ်သက်တဲ့အချက်5ချက်အကြောင်းကိုမပြောပြခင်မှာ navigation ရဲ့ structure အကြောင်းကိုအနေနဲ့ပြောပြချင်ပါတယ် navigation မှာ category, audience, text ဆိုပြီးတော့ navigation အမျိုးအစား3မျိုးရှိပါတယ် text based navigation တွေကိုရှင်းရှင်းလင်းလင်းပြပြရမယ်ဆိုလို့ရှိရင်တော့ verse တွေကိုအခြေခံတဲ့ navigation အမျိုးအစားပဲဖြစ်ပါတယ်ဥပမာအနေနဲ့ financial product site တွေကိုကြည့်မယ်ဆိုလို့ရှိရင် balance, invest, save, plan စတဲ့ verbs တွေကို navigation မှာအသုံးပြုထားတာကိုတွေ့ရမှာပဲဖြစ်ပါတယ် category based navigation တွေကတော့ nouns တွေကိုအခြေခံ navigation အမျိုးအစားတွေပဲဖြစ်ပါတယ်ဥပမာအနေနဲ့ပန်းဆိုင်တစ်ဆိုင်ရဲ့ website ကိုကြည့်လိုက်မယ်ဆိုလို့ရှိရင် weddings, funerals, special offers စတဲ့ nouns တွေကိုအသုံးပြုထားတာကိုတွေ့ရမှာပဲဖြစ်ပါတယ်audience based navigation အမျိုးအစားကတော့အသုံးပြုတဲ့ user တွေပေါ်မူတည်ပြီးတော့ navigation design ကကွဲပြားပါတယ်ဥပမာအနေနဲ့ computer တွေကိုထုတ်လုပ်ရောင်းချတဲ့ site တွေကိုကြည့်မယ်ဆိုလို့ရှိရင် home user လား small business, large business တွေအသုံးပြုမှာလားဒါမှမဟုတ် public sector လားဆိုတဲ့မေးခွန်းမျိုးတွေကိုမေးတတ်ပါတယ်အဲ့ဒီလိုမျိုးမေးခွန်းတွေကို user တွေပြန်ဖြေတဲ့အပေါ်မူတည်ပြီးတော့ product တွေကွဲပြားနိုင်လို့ပဲဖြစ်ပါတယ်navigation ဆိုတဲ့ပတ်သက်ပြီးတော့သိထားတဲ့အချက်5ချက်ထဲကပထမဆုံးတစ်ချက်ကတော့ menus တွေကိုနားလည်နိုင်ခြင်း understanding menus ပဲဖြစ်ပါတယ် site တွေရဲ့ပုံမှန်နေရာမှာရှိနေတဲ့ menus တွေကတော့ page ရဲ့ထိပ်ဆုံးမှာရှိနေတဲ့ menus နဲ့ page ရဲ့ left column မှာရှိနေတဲ့ menus တွေပဲဖြစ်ပါတယ်ဥပမာအနေနဲ့ music categories တွေအများကြီးရှိ site တစ်ခုကိုကြည့်မယ်ဆိုလို့ရှိရင်အလျားလိုက်သွားတဲ့ menu ထက် down လိုက်သွားတဲ့ menu ကပိုပြီးတော့သင့်တော်ပါတယ် user experience issue အကြီးမားဆုံးဖြစ်စေတဲ့အရာတစ်ခုကတော့ drop downs နဲ့ find out menus တွေမှာကုန်တင်တွေကိုကောင်းကောင်းရေးထားတဲ့အခါမျိုးကြလို့ရှိရင် user တွေ click လုပ်ဖို့အခက်အခဲဖြစ်နိုင်တာမျိုးဖြစ်တဲ့အတွက်ကြောင့်မလို့သတိထားဖို့လိုအပ်ပါတယ်ဒီအချက်တွေမှာထပ်ပြီးတော့ပြပြချင်တဲ့အရာကတော့ကိုယ် site ရဲ့ content တွေက mouse click 3ခုစာပဲရှိသေးတယ်ဆိုတဲ့အရာကလုံးဝကိုမှမှားယွင်းနေပါတယ် user တွေကသူတို့ရှာနေတဲ့ content ကိုမတွေ့မချင်းတစ်ခုကိုရှာရင်းနဲ့ content တွေကိုဆက်ပြီးတော့ click လုပ်နေမှာပဲဖြစ်ပါတယ်အကယ်၍ဒါ user တွေကကိုယ့်ရဲ့ site တွေက content တွေကိုစိတ်ဝင်စားဖို့ဆိုလို့ရှိရင်ပထမဆုံး page တွေကထွက်သွားမှာပဲဖြစ်ပါတယ်နောက်တစ်ခုထပ်ပြီးတော့ပြပြချင်တဲ့အရာတစ်ခုကတော့ကိုယ့်ရဲ့ menu items တွေကကိုယ်ထပ်ပို့ပြီးတော့မှတ်ထားသင့်ပါဘူးpsychological research အရာလူရဲ့ short term memory ကတချို့က9ခုတချို့က9ခုအထိမှတ်နိုင်တာမို့လို့ကိုယ့်ရဲ့ menu items တွေကို9ခုထပ်ပို့ပြီးတော့မှတ်ထားတာကအင့်တော်ဆုံးပဲဖြစ်ပါတယ်အကယ်၍ menu items တွေကအများကြီးရှိနေဆိုလို့ရှိရင်တော့ items တွေကို category လိုက်ခွဲပြီးတော့ divide လုပ်ထားတာကအကောင်းဆုံးပဲဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ working with site maps ပဲဖြစ်ပါတယ် user တွေက navigations နဲ့ search option တွေမှာမရှာချင်တော့တဲ့အခါမျိုးကြလို့ရှိရင် site map ကနေပြီးတော့ information တွေကိုရှာတတ်ပါတယ် navigation နဲ့မတူတဲ့ information structure တွေကို site map မှာထားမယ်ဆိုလို့ရှိရင်တော့ site map ကအမြဲတမ်း additional maintenance ရှိနေဖို့လိုအပ်ပါတယ် additional maintenance လို့ပြောတဲ့အခါမျိုးမှာဟောင်းပြီးတော့ expire ဖြစ်သွားတဲ့ content တွေကို main body ကနေပြီးတော့ဖယ်ပစ်လိုက်သလိုမျိုးပဲ site map ကနေလည်းဖယ်ထုတ်ပြဖို့လိုအပ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ adding search to your site ပဲဖြစ်ပါတယ်ကိုယ့်ရဲ့ website မှာ content တွေကများလာတဲ့အခါမျိုးကြလို့ရှိရင် user တွေက search box ကိုအသုံးပြုနိုင်ခြင်းများပါတယ်ဒါကြောင့်မို့လို့ website မှာ page တိုင်းကနေပြီးတော့ search box ကို user တွေ access လုပ်ရအောင်ပြုလုပ်ထားပေးရမှာပဲဖြစ်ပါတယ် search box တွေကိုနေရာမှာအောင်ထားခြင်းက web design project တွေကိုရေးဆွဲတဲ့အခါမှာ UI design စီးစည်းကမ်း10ခုတွေကတစ်ချက်အပါဝင်ဖြစ်တာမို့လို့နေရာမှာအောင်သေချာရွေးချယ်ထားတတ်ဖို့လိုအပ်ပါတယ် web design project တွေကိုရေးဆွဲတဲ့အခါမှာလိုက်နာတဲ့ UI design စီးစည်းကမ်း10ချက်အကြောင်းကိုအသေးစိတ်သိရှိချင်တယ်ဆိုလို့ရှိရင်တော့ video လေး link ကို description box ကနေပြီးတော့ဝင်ရောက်ကြည့်ရှုလို့ရပါတယ် navigation နဲ့ပတ်သက်ပြီးတော့သိထားတဲ့အချက်၄ချက်မြောက်ကတော့ understanding links ပဲဖြစ်ပါတယ်ကိုယ့်ရဲ့ site တွေက links တွေကို user တွေကဝင်ရောက်ကြည့်ပြီးမပြီးဆိုတာကို link ရဲ့အရာကိုပြောင်းပြီးတော့ဖော်ပြပေးရှင်က user တွေကဒီ site ကိုဝင်ကြည့်ပြီးကိုသိစေနိုင်ပါတယ် buttons တွေကို create လုပ်တဲ့အခါမျိုးကြလို့ရှိရင်လည်း flat looking button တွေက click လုပ်လို့ရလားမရဘူးလားဆိုတာကို user တွေကို confuse ဖြစ်စေနိုင်ပါတယ်ဒါကြောင့်မို့လို့ button တွေကို create လုပ်တဲ့အခါမျိုးကြလို့ရှိရင် site ကြီးနဲ့ click လုပ်လို့ရတယ်ဆိုတဲ့အနေအထားမှာရှိဖို့လိုအပ်ပါတယ်နောက်ဆုံးတစ်ချက်ကတော့ understanding fits law ပဲဖြစ်ပါတယ် fits law ကဘာလဲဆိုတော့ကိုနဲ့ဝေးပြီးသေးတဲ့ target တွေတက်ကိုနဲ့နီးပြီးကြီးရဲ့ target တွေကိုထိဖို့ပုံများရဲဆိုတဲ့အရာကိုဆိုလိုချင်တာပဲဖြစ်ပါတယ် website တွေမှာလည်း fits law ကိုအသုံးပြုထားတာကိုတွေ့ရပါတယ် user တွေက cursor ကိုအသုံးပြုတဲ့အခါမျိုးကြလို့ရှိရင် top left ကနေပြီးတော့ bottom right စီကိုသွားတက်ကြပါတယ်ဒါကြောင့်မို့လို့
dialog boxes တွေနဲ့ forms တွေမှာဆိုလို့ရှိရင် commit button တွေကိုညာဘက်မှာထားတာပဲဖြစ်ပါတယ်ဒီလိုမျိုးထားခြင်းက button တွေကို fit flow ကိုအသုံးပြုပြီးတော့နေရာမှန်ထားခြင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုဆုံးဖြတ်ပြီးတော့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကနေပြီးတော့ကိုယ့်ရဲ့ website မှာ navigation ကိုဘယ်လိုထားရမလဲဆိုတာနဲ့ navigation ကိုဆောက်တဲ့အခါမျိုးမှာအထောက်အကူဖြစ်စေနိုင်ပါတယ်ကိုယ့်ရဲ့ web design မှာ navigation ဆောက်တဲ့နည်းလမ်းအပြင်ပေါ်မှာ UI design နဲ့ပတ်သက်တာတွေကိုသိချင်သေးတယ်ဆိုလို့ရှိရင်တော့ဒီပေါ်နားလေးမှာ share link လေးကနေပြီးတော့ UI design နဲ့ပတ်သက်တဲ့ significant 10ခုအကြောင်းကိုသွားရောက်ကြည့်ရှုလို့ရပါတယ်ဒီ channel လေးကနေပြီးတော့ UI UX နဲ့ပတ်သက်တဲ့အရာတွေ web development နဲ့ပတ်သက်တဲ့အရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးနေမှာမို့လို့ channel လေးကို subscribe လုပ်ခဲ့ဖို့မမေ့ပါနဲ့နောက်ဗီဒီယိုတွေမှာပြန်တွေ့ရအောင် bye bye